Hardy Heart ရဲ့ Double Scoop Mascara ကပုံမှန်ထက် 3.5mm ကိုရှည်ရဲ့နားစပူချင်တယ်။ Big Scoop Brush ရဲ့ Flathead လေးကနားစပူပြီးကောင်းညွန်ကမျက်တောင်လေးတွေကိုလိုင်းအချီးကြီးတွေလိုဖြာထွက်နေစေတယ်ဒီထက်က character တော့စမ်းကျယ်ဆိုတော့ဟိုယောက်ကရှာပေါ့အဲ character ပါဟုတ်ပြင်ဆင်ထားတာတွေစူးစမ်းထားတာတွေတော့ရှိပါတယ်ဒါပေမဲ့အဓိကပြောရမယ်ဆိုရင်တော့ပထမပြောချင်တာပြင်ဆင်ပေါ့စပင်နေပြီးတော့ဒီအဝတ်စားတွေ make up ပေါ့နော်အကုန်လုံးကတေးတေးချာချာ prepare လုပ်ထားတယ်စပင်နေဆိုရင်လည်းအမျိုးစုံလုပ်ကြည့်ရတယ်ပေါ့ပြီးတော့ဟို hair stylist လည်းပါလာတယ် make up လည်းလူမန် make up လိမ့်နဲ့သူလည်းပါတယ်ပေါ့နော်အဲတတိချာချာဒါကြောင့် main ကလေး makeup ထပ်ပိုးဆိုးတယ်ပြင်ရဆင်ရတာကြာလဲအချိန်ပိုကြတယ်အဲအကုန်လုံးပေါ့နော်အဝတ်စားအစားဟိုမရိုက်ခင်ကလေးရရင်တေချာ prepare လုပ်ရတယ်အဲအားလုံးပေါ့ဒီယောက်ျားလေးလိုတူအောင်ပေါ့နော်အကုန်လုံးဒီယောက်ျားလေးထက်အဲ့လို tom boy တွေရဲ့ပုံစံမျိုးနဲ့တူအောင်တော့ဟိုအရင်ဆုံး prepare လုပ်ရတယ်ပေါ့နော်နောက်ပြီးတော့အဓိကနောက်တစ်ခုကကြတော့ item ပေါ့ item လည်းအဲ့လိုမျိုး tom boy character ကလည်းကိုကအဲ့လိုဟာတကမဟုတ်ဘူးလေဟာတဆိုရင်တော့မှနည်းနည်းအဲ့လိုလှုပ်လို့ရတယ်ပေါ့ဒါကြတဲ့နည်းအတီဖြစ်နေရပေါ့တွန်ဘွားကအဲနည်းနည်းအတီတွက်လဲဒီ character တွက်လဲကြိုးပြီးတော့လေ့လာရရှိတယ်ပြင်ဆင်ရရှိတယ်ပေါ့နော်ပြီးတော့ဟိုတိုင်မြင်ရရလည်းရှိတယ်အဲလေ့လာဖြစ်ပါရဲ့ပြင်ရဒီ kit ဘယ်လိုလေ့လာလဲဆိုတော့အဲ့ဒီကားမရိုက်ခင်တွန်ဘွားတယောက်ကိုခေါ်တွေ့တယ်သူစကားပြောတာနေပုံထိုင်ပုံတွေလေးလာကြည့်တယ်ပြီးတော့တော်မွားကလည်းအမျိုးမျိုးရှိတာ ਉਹ အဲ့လိုအရင်ကြကြရရတော်မွားရှိရယ်ဟိုပြီးတော့ဟိုပုံမှန်တော်မွားရှိရယ်ပြီးတော့တကယ်ကိုသိရမလားဟိုဟိုဒီထဲမှာဆိုစမ်းကြယ်ပေါ့စမ်းကြယ်ကတော့အရင်ဆိုင်တော်မွားပေါ့အမျိုးစုံရှိတာပေါ့နော်အဲပြီးတော့တော်မွားချော့ချော့လေးလည်းရှိရယ်တော်မွားကမျိုးစုံရှိရယ်ပေါ့အဲ့ထဲကမှမအာဟိုဒီ character နဲ့လိုက်အောင်ပေါ့အဟိုလိုက်တဲ့ item လေးကိုကိုဘက်ကလည်းစဉ်းစားပြီးတော့လုပ်တာပေါ့နော်ပြီးတော့အဲမရိုက်ခင်တွန်ဘွားကိုလည်းလို့ကြည့်ပြီးတော့သူရဲ့ဟန်ပတ်မူရာတွေကြည့်ရဲပြီးတော့လေ့လာတယ်သူရဲ့နေပုံထိုင်ပုံပြောပုံဆိုပုံနေအများကြီးပေါ့အဲဒါလေးလည်းကြည့်ရဲပြီးတော့စကားလေးတွေလည်းအဲလေ့လာတယ်အပြင်ကတွန်ဘွားတွေလည်းကိုလေ့လာတယ်ပေါ့အဲဒါလေးပြင်းပြင်းကြည့်တယ်ပေါ့နော်ပြီးတော့အဲလိုကိုရဲ့ကိုလောက်ရမဲ့တွန်ဘွား character ကိုလည်းဟိုတေချာစဉ်းစားရပေါ့ဘယ်လိုမျိုးဆိုဘယ်လိုလောက်ရမလဲဆိုပြောနော်ဟုတ်ဒီလိုစရုပ်ဟုတ်တယ်ခေတ္တပထမအဆုံးလို့ပြောလို့ရတယ်ဟိုအရင်တော့တော့လို့ယောက်ျားလေးဆန်ဆန်နေဟာတဘတ်ကိုသွားတဲ့တွန်ဘွားနေရိုက်ဖူးတာပေါ့ဒါကတော့ဒီလို romance အချက် drama လည်းပါပေါ့ဒီလိုမျိုးကတော့ပထမအဆုံးပဲဒါနည်းနည်းဒီတွန်ဘွားနည်းကျန်းတယ်ရိုင်းလဲရိုင်းနေအဲ့လိုထင်ရဆိုင်အမားမှန်လဲမရှိမသိအဲ့လိုအတားလဲကြီးရဲ့တော့စိုးပါတယ်တော့စိုးပါတယ်ဆိုယူစုဖြစ်အောင်လို့နေနေရပဲကုပေးမှအဲ့လိုပေါ့ကာရိုက်တာဝင်အောင်တော့မရိုက်ခင်လဲဒီလိုပဲနေနေတာပေါ့အဲပေးရလူတွေကပြောတယ်ငါ့ကိုမကြောက်နဲ့တော့ငါနည်းနည်းနည်းကြမ်းနေဆိုတော့သူတို့ပြောတာမဟုတ်ရှင်ဟဲ့ဝမုတ်ရွှေပေါ့မကစ်ဘလို့ဖြစ်သွားတယ်လဲပေးရလူတွေကိုနဲ့အမြဲလိုက်နေတဲ့သူတွေကိုပြောတာငါတော့နော်ဒီလိုပဲနေမှာတော့တတိထားကြတယ်ပေါ့နော်အကျင့်ဖြစ်သွားအောင်လေအဲ့လိုမျိုးတော့နေဖြစ်ပါတယ်ဟုတ်ဟာဘလို့ပြောရမလဲဆိုတော့ကိုရာမနည်းနည်းယောက်ျားစိတ်ပေါက်လာကိုရာမဘလို့ပြောရိုက်နေတဲ့မုကဝင်နေရပါတော့နော်ပြောပါတော့အဲပြောပါတော့ပြောရပြောရဒါပြီးရင်ဥပွားနဲ့ပဲရုပ်ရှင်ရိုက်ဖို့ရှိပါတယ်ရုပ်ရှင်ကဒီမိမျိုးကပြန်ရင်ရန်ကုန်မှာရိုက်မှာအဲ့ဒါကဖြေထူးနဲ့ဥပွားနဲ့ကင်းနဲ့နောက်မင်းသားတလက်က confirm မဖြစ်သေးဘူးပေါ့နော်အဲရိုက်ဖို့ရက်နီးလာရင်ပြောပါမယ်ကျေးဇူးတင်ပါတယ်ကစ်ကိုအားပေးတယ်လို့အခုရိုက်နေတဲ့ဇလန်းနဲ့ကစမ်းကြယ်ကိုလည်းအားပေးပါလို့ကစ်စူးစမ်းနေပါတယ်လို့နော်ပြီးတော့ကစ်ကိုချစ်ကြတဲ့ကစ်ကိုဒီလိုပုံစံလေးနဲ့ချစ်ကြတဲ့ကောင်မလေးလေးကိုလည်းအရင်ချစ်ပါတယ်လို့တဒါ